ဦးဇင်းတို့နဲ့ရင်ထဲမှာရှိနေတဲ့ဆန္ဒလေးတွေကတော့လက်ရှိမြေလေးတွေကဦးဇင်းတို့ကနေတော့ဘာသာဝင်တရားကမတွေကနေတော့လူတန်းထောက်ပတ်ထားတဲ့မြေလေးတွေဖြစ်တယ်။အဆောက်အဦလေးတွေကလည်းဘာသာဝင်တရားကမတွေရဲ့သရတရားနဲ့ဖြစ်ပေါ်လာတဲ့သာသနိကအဆောက်အဦလေးတွေဖြစ်ပါတယ်။သို့ပါသောကြောင့်နိုင်ငံတော်အစိုးရအနေနဲ့ယခုဦးဇင်းတို့သတင်းသုံးတဲ့နေရာတွေမှာအများပြည်သူအကျိုးအတွက်မဖြစ်မနေစီမံကိန်းကြီးတွေများပေါ်ဆောင်ခဲ့မယ်ဆိုရင်ဦးဇင်းတို့အနေနဲ့မလွဲမသွေဖယ်ရှားပေးပါမယ်သို့တော့ဦးဇင်းတို့ကိုဆက်လက်ပြီးတော့သာသနာပြုသာသနာဝင်တွေဆက်လက်ပြီးထမ်းရွက်နိုင်မှုအတွက်နေရာစားသာသနိကအဆောက်အဦစားလေးတွေကိုပြန်လဲပြီးတော့ဆောက်လုပ်လှူဒန်းပေးစေလိုတဲ့ဆန္ဒရှိနေပါတယ်အဲ့ဒီအတွက်လဲတဆိုင်ရာလူကြီးမင်းများနဲ့တဆိုင်ရာတန်ခါနာကအဖွဲ့အစည်းစင်းစင်ကိုဦးဇင်းတို့အနေနဲ့ခြေတော်အဆုံးဥခိုက်လျှောက်ထားပြီးတော့မြေတားရက်ခံလိုပါတယ်ကသိန်းပြည်သူ့အမိန့်တုတ်ပြန်ထားတဲ့နေပြည်တော်တဝိုက်ကဖုန်းတော်ကြီးကြောင့်38ကြောင်းတည်းကတန်ခါတော်တချို့ကအခုလိုတောက်ဆိုလိုက်တာပါနေပြည်တော်မြို့ပတ်လမ်းတစ်လျှောက်မှာရှိတဲ့တစ်တော်ကျိုးဝိုင်းနယ်မြေအတွင်းမှာဖုန်းတော်ကြီးကျောင်းတွေကိုဖိတ်ရှားပစ်ဖို့အတွက်လွန်ခဲ့တဲ့နှစ်လလောက်တည်းကအမိန့်ထုတ်ပြန်ထားခဲ့တာဖြစ်ပါတယ်။ပြီးတော့သူကတစ်ဖက်ကတစ်ဖက်နဲ့နေဒီခလေးတွေကိုအကြောင်းပြောသွားသီးဝိုင်းလုံး။ဘုန်းကြီးကဘူလာဇံမိုင်းကဇမူတိတိမြို့နယ်နဲ့ဥတ္တရတိတိမြို့နယ်အတွင်းကဖုန်းကြီးကျောင်းပေါင်း20ကျော်ကိုရောကျိန်းကိုတချို့ပေးပြီးအတင်းအကျပ်ဖြည့်ဆည်းမှုချုပ်ပြခဲ့ပါတယ်။၃ရက်နေ့ခနိုင်လာပိုင်း2010နှစ်အအောင်တိုက်တိကျောင်းတိုက်ကိုအဲ့ဒီ7တာရဲ့အခွင့်လူကြီးများများတွေကရောက်လာပြီးတော့7နှစ်စွမ်းစားကြမယ့်အရှင်ပေါ့အဲ့ဒါအရှင်ဖရာတော့ပြည့်စုံတဲ့သိစေပြီးတော့ဆန်းပေးပါဖရာနဝကမ္မကိုလက်ခံပေးပါနဝကမ္မကိုလက်ခံပြီးတော့အောက်ကိုဆန်းပေးပါတပည့်တော်တို့ဖြစ်သိင်ရလိမ့်မယ်ဆိုပြီးတော့တို့ဖြစ်သိင်ကြတယ်ဖြစ်သိင်ရကောင်းတာတွေကိုတို့အကုန်လုံးဖြဲပြီးတော့ကျန်လာတဲ့အတိုင်းနဲ့အဲ့ဒီတို့တို့မလို့အဲ့ဒါတွေကိုအကုန်လုံးမျိုးလျှော့ခဲ့တယ်။အဲ့ဒါပြည်တိုင်းတို့တို့ကဒက္ခိဏအောင်ကျောင်းကိုလာတယ်။ဒက္ခိဏအောင်ကျောင်းကိုလာပြီးတော့ဖြော်တယ်။ဖြော်ပြီးတော့မျိုးလျှော့မလို့ပြန်တဲ့အခါမိုးတာရွာတယ်။မိုးရွာတော့တို့တို့ပြန်တော့ကြတယ်။မျိုးလျှော့လို့မရခဲ့ဘူးပေါ့။အဲ့တော့နောက်တရက်ဆိုတော့ရှိရင်၄ရက်နေကြရင်တို့တို့ထက်လာတယ်။လာပြီးတော့ဓမ္မယကိရတောင်ပေါ်ကျောင်းကိုဖြစ်တယ်။ဓမ္မယကိရတောင်ပေါ်ကျောင်းဖြစ်ပြီးတာနဲ့ဗိုင်းမင်းရှင်ကျောင်းကိုဖြစ်တယ်ပေါ့နော်။ပါမီရှင်ကြောင့်ကိုဖြစ်ပြီးတော့မင်းလျှော့တယ်။ဦးစားတော့ကောင်းတာတွေယူတယ်၊ကြံတာတွေအကုန်လုံးမင်းလျှော့တယ်။ကြောင်းကိုကျွန်တော်အမားခံပြီးဖြတ်ပြရမယ်။ဘုံကြီးဆွန်းသားပြီးကြောင်းနေပါအောင်လို့ပြောတာ။အာဒီလိုကဘုံကြီးဆွန်းသားခွင့်လည်းမပြီးပစ္စည်းတွေလည်းအရာချခံပြီးတော့ဒီထိရန်တော့ကျွန်တော်ကောင်းတဲ့ထိရန်တွေကျွန်တော်ယူမယ်လို့အဲ့လိုတောင်ပြောတာ။အဲ့တော့ဒီလိုကဘယ်တော့ကြောင်းမို့ဒီယူခွင့်မပေးဘူး။အဲ့ဒါနဲ့ကျွန်တော်တို့ကဒီဟိုဟာကိုရှို့ရင်ရှို့ပြီးတော့သူတို့တိုင်းရှို့ပြီးတော့ဒီကူတန်ရှူတော့အဲ့မယ်ကျွန်တော်တို့တော့ချက်ခွင့်မပြီးဖြည့်စည်းမိချိုခံရတဲ့ဖုန်းတော်ကြီးကြောင်းတွေဟာနေပြီးတော့ပတ်ဝန်းကျင်ကရွာကလေးတွေနားမှာတည်ရှိတဲ့တောအကြောင်းတွေဖြစ်ပါလေအာဖုန်းမောင်းနဲ့ဖုန်းမလက်မှတ်ထိုးပါတဲ့ဖုန်းမအရင်လက်မှတ်ထိုးတာရှိရဲ့လေအာလက်မှတ်ထိုးပါတဲ့တော့ဒီပါအောင်နဲ့ဟိုကတော့ဖုန်းမဖုန်းမပြောရလေဟိုကရှင်ဗျာသုံးလေးဖုံးပေးဦးမယ်ပေါ့အာနဲ့ဖုံးပေးရှင်ဗျာအဆုလဲအာလားထိုးပေးပေါ့သူကစုပ်ပဲပြောနေတာပြောတော့မထိုးပေးနိုင်ဘူးလေဖုံးဖုံးကအဲ့ဒီဖုံးဖုံးကပေါ့မထိုးပေးနိုင်ဘူးလေဆိုတော့ခါကြတော့မထိုးပို့မရဘူးဖုံးဖုံးဦးနဲ့တပည့်တော်တို့ကတဲ့ဖုံးဖုံးကဒီလက်မထိုးထားတဲ့အောက်စာဦးတဲ့ဒီမဲတဲ့ငွေတော့ကတစ်ခါလဲပါတယ်တဲ့တစ်ခါလဲအဲ့ငွေတော့နဲ့လက်မထိုးပေးပြီးချင်းတပည့်တော်ကဖြတ်ပေးရမှာတဲ့မီရှိုးရမှာတဲ့အဲ့လိုပြောရောပြောတော့ခါကြတော့အာဖုံဖုံရဲတို့တပီတော့ထသွားလာဖုံဖုံရဲလို့အဲ့လိုတောင်းမှနေလေတို့သိပြလိုက်ပါလို့ဟောက်တလေတောင်းမှလုံးမမရတော့ဘူးဦးစင်ကတော့ချွေဝမင်းကြောင်းတက်ကအဲချွေဝမင်းကြောင်းတက်ရဲ့ရှစ်မှာဒက်ခိနာယုံဆိုပြီးတော့ကြောင်းတဲ့ကြောင်းရှိအဲကြောင်းရှိတဲ့အခါမှာဖြိုးတဲ့အရှင်ကတော့၃နိုင်လောက်တော့ဖြစ်မှတင်အဲဖြိုးပြီးတော့ခဏနေမိုးကရွာတီထံပြီးတော့အဲ့လိုမျိုးရွာလာတဲ့အချိန်မှာတို့ကမီးချို့တော့အဆင်ပြေအဆင်မပြေတဲ့အတွက်ကြောင့်မို့လို့အဲ့မိုးစိအောင်ဆိုပြီးတော့တို့ကစောင့်နေစောင့်ဆိုင်ပြီးတော့နေကြတယ်နေကြပြီးမှအဲ့မိုးပြက်တဲ့အချိန်မှာမီးထပ်ပြီးတော့ရှို့တယ်ပြီးဒက္ခိဏယုံကိုပြတာနဲ့တို့ကဒက္ခိဏယုံကြောင်းရဲ့နောက်ဘက်မှာပြေလုံးရှမ်းတာကြောင်းဆိုတာရှိတယ်အဲ့မှာကတော့အဆောင်၃ဆောင်ရှိတယ်၃ဆောင်ရှိတဲ့အခါမှာသူကတော့နဝကံမဦးဇင်းတို့ကြားတာပြောရမယ်ဆိုလို့ရှိရင်နဝကံမကတ်တဲ့ဟာမရှိသေးဘူးဒါပေမဲ့လို့ဝါရင်းရဲ့အရှင်မသူကကတ်မယ်ဆိုပြီးတော့ပထမဦးဆုံးကျောင်းပထမဦးဆုံးစောက်တဲ့အဆောင်တစ်ဆောင်ကို
飘多了，飘不了，我讲了我没飘多了。我娘晓得怎么了，谁么讲我无家，光在院里么公屋呢，那也没一家了，谁敢住我们家呗？别说那飘了怎么了？啊，不是的，光在院里啊，公屋啊，公完得比来家，完得比了家来家啊，看哪里你了你哦，地底下那个井下的，我们那地底下里飘差不多的，飘不了就那路啊，不跟那飘不完没的飘，啊，那路啊那飘，公飘不了。啊，伢个伢个路干没修没事，路干没修，修来脚不是有窟窿了，窟窿在院里往里呀。我两个家在院里那公墓家，那户口那撇子，公那公那爹那撇子，路来两年了路吧，都路来小的，当当算小嘛。不过路窟窿一讲的，表示没修看那呢不得比，偏心比不对，你大概比路对个，但是伢没生那那个，比路路多公里的路，这边他的路不是也罢的。比东江的路比要几倍嘛，撇开那第三名就得了啦。对我们电脑吧，那个电脑嘛，那么就看别人的装设备呢，装设备呢，你嘛维修啦，如果叫做物理呀，设备呢，如果标准没，哈哈，维修的你看没有？那我那俺那话，里面他的胡萝卜啦，大米嘛，胡萝卜啦，胡椒米维修的是那米嘛，人家比你嘛细，到了里去看一下，那那那啥的，哎嘛，不过的，你啊，比如的啊，比如的啊，山大的，到了西门山大了。แล้วดีไม่ก้าวเราในเรื่องความสิ่งนี้เนี่ยเราที่มันได้กองอยู่ในเนี่ยเราตัวเราผู้เรียนวันสิบเอ็ดเรื่องนั้นเสียทางนั้นเสียคนยาคือเจาะเข้าองค์สมาชิกเองชิกเองเนี่ยมาก็ตอนนี้อาเป็นพิมพ์มาส่วนที่ที่มันผู้เรียนชิกเองเราส่วนเชิงการผู้เรียนมาเนี่ยใกล้หนึ่งวันสิบสุดาเราด้วยเนี่ยเพราะเพื่อนๆเชิงการผู้เรียนมาก็ส่วนเราในงานเราบาราพี่ผู้รับบาราไม่ตั้งมาตัวเลยนั่นอันนี้อาจจะคุยกันบาราแต่ยานี่เนี่ยลิมยาท่าไม่สุดาเป็นอะไรชีแล้วအခြေခံဥပဒေပါတိုင်းအလေးထားပြီးမှဆောင်ရွက်တင်တယ်။ပြည်ချာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်တစ်ခုမှာတော့အခုလိုဖြတ်သိမ်းရတဲ့ဖုံးလုပ်ကြီးအကြောင်းတွေဟာတတော်ကျောင်းဧရိယာထဲမှာတည်ရှိပြီးသက်ဆိုင်ရာတန်ခါးနာရကအဖွဲ့တွေရဲ့ခွင့်ပြုချက်မရရှိပဲဆောက်လုပ်ထားတာအကြောင်းကိုဖော်ပြထားပါတယ်ခင်ဗျာ။ကျွန်တော်ကြိုတင်မြင်နေပြီးတော့ကသတင်းပေးပို့တာပါ။